မင်္ဂလာပါကျွန်တော်စကလေးကခေါ်တာ channel နဲ့ပြောပြလိုက်ကြည့်ပါလားဒီနေ့ဘောကျွန်တော်ပြန်มาဖြစ်ပါတယ် okay okay ကျွန်တော်ဖြစ်တော့ပြောလောက်ဘောနော် okay ကျွန်တော်တော့ဒီမှာတိုက်ခံတော့ရောက်ပါတယ်ကျွန်တော်ဘယ်လိုကြည့်ကြည့်ဘယ်နှချို့ဝင်ဒီကနေ့ခုံချာပေါ့လားခုံချာမှာရှိပါတယ်ဒါကျွန်တော်yo oh my god ဒါတော့ကျွန်တော်စပိုင်းလေးပေါ့လားမောက်တာဘောနော်မောက်တာတီးလို့ပေါ့ကွာဖြစ်တော့ဘောနော်မောက်တာ you know အဲ့လိုပုံစံမဟုတ်ပါခဏကုန်နေရောပြုတ်လို့ဒီမှာကြည့်ရတယ်မကြည့်တော့ဆိုတော့ခဏကုန်နေရောပြုတ်နေအဲ့ဒီနည်းတော့ဘယ်မှာလဲတော့ဒီနေ့ကျရင်ပြင်ပြီဆိုရင်ကျွန်တော်ပြင်မဲ့တွေ့တယ်ဘောနော်ဒီဘောကျွန်တော်ပုံပြန်တင်းတယ်ဘောနော်ပုံပြန်တင်းလို့ဆိုဖုန်းဒီလိုပဲဒီလိုoh my god ကိုယ်ရည်ဘောနော်ဘယ်လိုဖုန်းခိုင်းပါလဲ